그러면 너희 되나나 봐. 너는 뜨디면 따뜻하면 나오지 마. 너는 씨 아이도 못 봐. 알아, 뼈, 뼈, 알아면, 너? 디사일리오, 저는 미타바래. 다 저런 디지털 반지하라고 보다 매년야 짜다타래요, 너? 어 디사일리가 평안 나빠디 담아타래, 너? 아마 저런 미타의 사일리오 지니봐. 사일리마, 대박마 right, 대박마 left, 너? right 야배, R 소라 야배 right, S 소라 배배 left, 너? 너 기스요 사줘매, 너? 산악 이동, 너 메이저 스케일, 마이너 스케일, 너 내셔널 마이너, 공룡 디자인에 공룡 디자인 라루고, 너, 공룡이 너 디그 비안해요, 너, 시기리오 사디 비안해, 로에 구성리네, 시 메이저, 시 메이저 비노 스케일 펭가리, 너, 기, 너 펭가리, R H 라, right hand, L H 라, left hand, 호비, 시 메이저 마 바리 바레, 저너 ကျွန်တော်ရဲ့ ပထမ video မှာ အကုန် ရှင်း ပြပြီး သား နော် အဲ့တော့ C D E F G A B C ဟုတ်ပြီ အနံနှလုံး လေး share ကောင်းဒီ C နော် အဲ့ ပြော ပြီး သား နော် C D E F G A B C ဟုတ်ပြီ အဲ့ဒါကို fingering number အရာ ဆိုရင် ကျွန်တော်တို့ fingering number ကိုကျွန်တော် ရေး ကြက်လိုက်အောင် 1 2 3 1 2 3 4 1 ဟုတ်ပြီ 1 2 3 1 2 3 4 1 C D E F G A B C အဲ့တော့ဘယ်လိုတီးမလဲ right ကိုတဲ့လက်မကိုနံပါတ်1လို့သတ်မှတ်ထားတယ်ဒါဒိုရမီပါမဟုတ်တော့ fingering number international staff note ရနိုင်ငံညာသတ်မှတ်ပေးထားတာပေါ့နော်ဒါတကဘာသုံးပေါ့ကျွန်တော်တို့ Chinese တော့ 1 2 3 4 နဲ့မဆိုင်ဘူးနော်ဒိုရမီပါနဲ့ဘာမှမဆိုင်ပါဘူးဒါကျွန်တော်ဒိုရမီပါသင်ထားလို့ခဏရေးထားတာပါဒါအောင်မမြင်နဲ့နော်အဲ့တော့1 2 3 1 2 3 4 1အဲ့တော့လက်မ1သတ်မှတ်ထားတယ်ညာလက်မအောင်လက်မ1လက်ညိုးက2နိုင်ငံရသတ်မှတ်ပေးထားနော်လက်ကလေးက3လက်တွေက4လက်ငါဟမ်လက်တန်းက5အဲ့တော့1 2 3 4 5ဟုတ်ပြီသူသတ်မှတ်ထားတာ1 2 3 1 2 3 4 1 1ဟုတ်ပြီအဲ့တော့ C D E က1 2 3တီးချလိုက်မယ် C D E က1 2 3ပြန် F ကိုတဲ့တိပြောင်းဝင်ပါတဲ့အဲ့တော့လက်မပေါ့1 2 3 4 F G A B ပြီးရင် C ကိုတဲ့တိပြန်ပြီးပါတဲ့အဲ့တော့အဲ့တိုင်းပဲကောင်းတီးရမယ်သဘောနော်ဟိုဘက်ကပြောင်းနေတယ်ဒီဘက်ကဒီဘက်ပေါ်နေတယ်ဒီဘက်ကနည်းနည်းပြဿနာကိုကအဲအဲ့တော့ကဲဟောပြီလက်မ1 2 3 4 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 1 2 3 4
ne left hand ပြောတာ sorry ဘယ်ဘက်ကို left hand ကိုပြောပြမယ်1 4 3 2 1 3 2 1ဟုတ်ပြီဆင်လိုက်တဲ့လေးပဲရေးပြထားတယ်เนาะအမအဲ့စာလေးကိုကြည့်လိုက်ပါကျွန်တော်တို့เนาะဒီမှာတော့ဝေးနေပါကျွန်တော်ဒီစာပြအောင်များပြเนาะဒါပေမဲ့အဲ့စာလေးမှာလွယ်တယ်ဆိုတော့ကျွန်တော်ပြောပါကျွန်တော်ဒီကအဲ့စာပုံ print ပုံလှလာလေးကျွန်တော်ပို့ပြပါမယ် color နဲ့အမှန်တော့လေ color နဲ့မထုတ်နိုင်ဘူးเนาะအဲ့တော့1 4 3 2 1 3 2 1အဲ့တော့ဘယ်လိုတည်ရမလဲအဘယ်လက်ကြဘယ်ကြတော့လဲအဲ့လိုပဲလက်မတည်တဲ့လက်ညှိုးကနေလက်ခလဲက3လက်တကြွယ်က4လက်သန်းက5တဲ့အဲ့တော့1ဆိုတော့လက်မ C ကိုလက်မတည်တယ်ပြီးရင် 4 3 4ကလက်တကြွယ်ကို4 3 2 1 ABC က3 2 1လာမယ် 4 3 2 1 3 2 1အဲ့တော့လက်မစားတယ် 1 4 3 2 1 3 2 1 4 3 2 1 3 2 14 3 2 1 3 2 1 4 3 2 1 3 2 1 4 3 2 1 3 2 1 ไอ้ตัวบาพี่เนาะเราโซนดีหน่ายเอาจูซ่าดาบ่ตะบักก็1เนาะตะบักก็เดด1 2 3 4 5 6 7 8
2 3 เนี่ย 2 เนี่ย 4 เนี่ย 3 เนี่ย 3 อ่ะ 2 ပါတယ်ပြီးရနဲ့တပက 2 เนาะ 2 တပက် 1 ပြောင်း 1 ပြောင်းလာပြီဟုတ်ပြီပြီးရနဲ့ 1 ညာ 2 ဘယ်က 1 ညာ 2 ဘယ်က 1 ဟုတ်ပြီ ညာ လက်ကလေး ဘယ်က လဲ ဘယ် လက်ကလေး ပဲ ပြန်နဲ့ ညာ လက်တွေ့တယ်မှာ 4 ဘယ်က 2 ပြန် လက်မှာမှာ ပြန်ဆုံးတယ် เนาะ အဲ့တော့ အဲ့တော့ အမြန်တိတိုင်းကြိုးစားပေါ့ 1 4 3 2 1 3 2 1 စားစားကစပီကာကိုတင်လို့ bread bread ဖြစ်တယ် 1 3 1 2 3 1 2 3 4 เนาะ အဲ့တော့ပေါ့မြန်အောင်ကျင့်တယ် 1 2 3 1 2 3 1 2 3 1 2 3 4 1 โดเรมีฟาโซลาดีโดดีลาโซฟามีดีโดเรมีฟาโซลาดีโดดีลาโซฟามีดีนักขาปรีเนี่ยตีได้หลุดออกมานักขาตีได้โดเรมีฟาโซลาดีโดโดดีลาโซฟามีดีอะล่ะมาเลยเนาะโดเรมีฟาโซลาดีโดดีลาโซฟามีดีโดเรมีโดดีลาโซฟามีดีโดไอ้ตัวบ่ครับเนี่ย 1 4 3 2 1 3 2 1เปลี่ยนมั้ย ตัวเนี่ยนับซ้อมจองเปียงดีหน่อยกดต่อไปเนาะ